ခုဗီဒီယိုပိုင်းဒီကနေ့မှာလည်းတော့ font weight အကြောင်းကိုလေ့လာမှာပေါ့နော် font weight ဆိုတာဒီကိုယ်အသုံးပြုထားတဲ့ font ရဲ့အထူအပါးကိုပဲပြောတာပေါ့နော် normal ဆိုရင်ဒါပုံမှန်လေးပဲ bold ဆိုရင်ဒါနည်းနည်းမဲလာမယ်ပေါ့နော်border ဆိုရင်ပို့ပြီးတော့မဲလိမ့်မယ်ပေါ့နော် lighter ဆိုတာတော့ပေါ့တယ်ဆိုတာ normal တက်ကိုသူက font လေးကပါသွားတဲ့သဘောပေါ့နော်နောက် font weight မှာ100နဲ့900ကြားဆိုတာကလည်းအဲ့လိုပဲ weight အထူပဲပြောတာပဲအမှားနမူနာ3ချောင်းပြတာဒါပုံမှန်လေးက normal လေးနဲ့တူတာပေါ့နော်ဒါ100 size ဟာဒါဆို450 size 900 size ပေါ့နော်သူ့မှာဗာ pixel တွေပါ p8 တွေပါထည့်စရာမလိုဘူးเนาะ100ဆို100ကိုထူချင်းဆို900ဆို900အဲ့လိုရေးလိုက်အောင်မယ်ကဲနမူနာလေးကြည့်ကြအောင်เนาะနမူနာမှာစင်တော့ normal font weight normal font weight bold font weight border font weight lighter font weight 900เนาะပြီးရင်နာမည်တွေကိုလည်းအဲ့ဒီတိုင်းပဲနာမည်တွေပေးထားတယ်ပြီးဒီမှာ paragraph လေးဒီမှာ2 4 5မျိုးပြမှာဖြစ်တဲ့အတွက် paragraph ကိုလည်း5ခုလုပ်ထားတယ်တစ်ခုချင်းစီကိုလည်းအဲ့လိုပဲဒါ normal ဒါဒီ bold ဒါဒီ border ဒါဒီ lighter ဒါဒီ9ဆိုတာအတိအကျပြောရင်တော့900ပေါ့နော်ဘိုးကိုကလောက်ထားတာအဲ့တော့သူကနေထွက်လာမယ်output လေးကိုကြည့်ကြည့်အောင်ရှင်းပြီးကြည့်ကြည့်အောင်နော်သူကထွက်လာတဲ့ပုံစံလေးတော်တော်ဒီလိုလေးဖြစ်လာမယ်ဒါဒီ normal နဲ့ပဲပြထားတာသိမဘိုးပေါ့နော်မဲမနေဒီဒုတိယအကြောင်းဒီဘိုးရာ B1 ဒီဘိုးနဲ့ပြထားတာနည်းနည်းမဲတယ်ပေါ့နော်ဘိုးရာဆိုတော့ဘိုးတဲ့ပုံမဲသွားပြီနော် lighter ဆိုတော့စလုံးလေးကပုံမှန် normal ထက်ကိုပါတယ် normal ရဒီမှာသူတန်းနေလေးရင့်သေးတယ်ပေါ့နော်ထူသေးတယ်ဒီ900ကတော့အထူကြီးပဲတွေ့လားဘိုးမှာအထူကြီးပဲဒါဒီ900လို့ရေးတဲ့ခါမှာသူ့တို့ခါတိုင်းဒီ CSS မှာဒီတန်ဖိုးတွေကိုကဏ္ဍနဲ့ပြောတဲ့ဆိုရင်နောက်ကနေသူ့ရဲ့ unit လေးထည့်ပေးရတယ်ပေါ့နော်ဟို pixel စင် ph ပေါ့အဲဒီ weight တွေမှာကြတော့မလို့ကိုထူခြင်းတဲ့နံပါတ်900တော့ ph တွေပါတယ်မလို့ဟုတ်ပြီနော်အဲ့ဒါဆိုရင်font weight ကိုရဲ့ CSS မှာကောင်းကောင်းအသုံးချရတယ်ဘယ်နှမျိုးရှိတော့5မျိုးရှိပါတယ် normal bold border lighter now 100 to 900ပေါ့ okay နော်